အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့လုပ်ပြသွားမယ့်ဗီဒီယိုလေးကတော့အလွယ်ကူဆုံးနည်းလမ်းလေးဖြစ်တယ်အကျိုးရှိဆုံးနည်းလမ်းလေးဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကွန်ပျူတာနှလုံးကိုဒီလမ်းကြိုးလေးတစ်ချောင်းနဲ့ဘယ်လို data တွေကိုဖတ်လဲမလဲဆိုတဲ့အားလို့လုပ်ပြသွားမှာဖြစ်ပါတယ်โอเคအဲ့လိုအခုတို့ကျွန်တော်တို့ကကွန်ပျူတာတစ်လုံးနဲ့တစ်လုံး share ဖို့ဆိုလို့ရှိရင်ပထမဆုံးလိုအပ်တာကကျွန်တော်တို့လမ်းကြိုးနှစ်ကြိုးကိုကွန်ပျူတာတစ်လုံးစီမှာထိုးလိုက်မယ်ထိုးပြီးသွားလို့ရှိရင်ကျွန်တော်တို့ဒီဘက်အခုဒီကွန်ပျူတာကိုအခုကျွန်တော်အခုပြမယ်ကွန်ပျူတာကိုမိတ်ဆွေတို့နားလည်ရအဖြည့်ရှင်းပြလို့ရှိရင်နားလည်ရလည်အောင်ဒီကောင်းကိုကျွန်တော်ကွန်ပျူတာတက်လုပ်ပေးလိုက်မယ်နောက်ကွန်ပျူတာတစ်လုံးကိုကျတော့ကွန်ပျူတာနှစ်လုပ်ပေးလိုက်မယ်နော်အခုကွန်ပျူတာတစ်ကက်ဆက်တင်မှာကျွန်တော်ဘာလုပ်ရမလဲဆိုတော့ network ဆက်တင်မှာဒီ internet network ဟိုနေရာ regulate ထောင်းမယ် open network and internet setting ဆိုတာလေးကိုနှိပ်မယ်အဲ့မှာကျွန်တော်က ethernet ကိုသွားမယ် chain adapter option ဆိုတာလေးသွားမယ်ပြီးကြရင်ဒါ identify network ဖြစ်နေတယ်အကောင့်လေးကကျွန်တော်တို့အကောင့်နံပါတ် regulate ထောင်းမယ်ဒါ ethernet network ပေါ့လေးပေါ့လေအဲ့မှာ property ကိုနှိပ်မယ်အဲ့မှာကျွန်တော်တို့ကဘယ်အကောင့်လေးလဲဆိုတော့ internet protocol version 4ဆိုတဲ့ဟာလေးကိုကျွန်တော်တို့ကဆက်လက်လိုက်မယ်ပြီးကြရင်ဒီပုံမှာ property ဆိုပြီးတော့နှိပ်မယ်ကြားလို့ရှိရင်ကျွန်တော်တို့အောက်ကဒီချက်ပေါင်းနဲ့ငွေရရှိမှာအောက်က use the following ip address ဆိုတာလေးကိုချက်မှတ်ပေးလိုက်မယ်ဒီနေရာမှာကျွန်တော်တို့က ip တစ်ခုခုထည့်ရမယ်ကျွန်တော်တို့ကကြိုက်ကြထည့်လို့ရတယ်ဥပမာကျွန်တော်အခုထည့်မှာဆိုတော့ရှင် class c ကတကော2 168 1เนาะကိုမိမိကြိုက်တာထည့်လို့ရတယ်เนาะ1ကနေပြီးတော့255ထိကြိုက်တဲ့ number ကိုထည့်လို့ရတယ်ကျွန်တော်အခုဒီမှာဗာထည့်လိုက်မယ်ဆိုတော့5လို့ထည့်ကြည့်လိုက်မယ်ကြားလို့ရှင်ကျွန်တော်ဒီနားလေးကိုကာသာတစ်ချက်ချလိုက်မယ်အဲ့ဒါဆိုရင်အော်တိုနံပါတ်တွေဖြည့်ယူသားဖြစ်သွားလိမ့်မယ်အဲ့ဒါဘာမှရေးစရာမလိုဘူးဒီကောင် okay ပြီ close ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့အခုကွန်ပျူတာ1ဘက်မှာလုပ်ငန်းစဉ်ပြီးပြီကျွန်တော်တို့ကွန်ပျူတာ2က2ကိုအခုပုံစံအတိုင်းပဲတော့ပေးရမယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ကွန်ပျူတာ2မှာလည်းခုနကွန်ပျူတာ1ကအတိုင်းပဲ network setting ကိုချိန်ရမယ် network setting ချိန်ဖို့အတွက်ကျွန်တော်တို့ဒီ internet network ဥစ္စာတွေကနေပြီးတော့ regulate ထောင်းမယ် open network and internet setting ဆိုတာလည်းနှိပ်မယ် ethernet setting ဆိုတာလည်းနှိပ်မယ်ခုနအတိုင်းပဲ chain adapter option လို့ပါမယ် chain adapter option လေးမှာကျွန်တော်ဒီမှာ identify network ဆိုတဲ့ဒီမှာ ethernet internet ထုတ်လိုက်တဲ့ဥစ္စာတွေကျွန်တော်တို့ regulate ထောင်းမယ် properties ကိုသွားမယ်အဲ့တော့ခုနကျွန်တော်ပြောလို့ပဲ internet protocol version 4ဆိုတာ internet အလုပ်လုပ်တဲ့သူရဲ့ protocol လေးမှာဆက်လက်လုပ်လိုက်မယ်ပြီးကြရင် property ကိုနှိပ်မယ်အဲ့မှာကျွန်တော်ခုနအတိုင်းပဲ use the following ip address ဆိုတာလေးကိုချက်မှတ်ပေးလိုက်မယ်အဲ့မှာကျွန်တော်တို့က ip ကို2.168.1အဲ့ဒီသုံးလုံးအထိအတူတူပဲရိုက်ကြမယ်ခုနကဥပမာ5လို့ရိုက်ခဲ့တယ်မိတ်ဆွေတို့ဒီနားမှာဟို6ပေါ့ခြိုက်တဲ့ကဏ္ဍရိုက်လို့ရတယ်ဒါပေမဲ့တစ်ကနေပြီးတော့255 255အတွင်းမှာပဲဖြစ်ရမယ်အကြိုက်ဒီကောင်လေးအောက်ကတစ်ဆင့်ကိုကာတာချလိုက်မယ်နံပါတ်တွေအော်တိုဖြစ်သွားနိုင်မယ်ကျွန်တော်ဘာမှလုပ်စရာမလိုဘူးအဲ့လိုဆိုတော့ကျွန်တော်တို့ကဒီမှာ okay ဆိုပြီးတော့ပြင်မယ် close တော့ပြင်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ဆင့်လောက်ကမှာကဟိုဘက်ကွန်ပျူတာကိုကျွန်တော်တို့က connection ရှိမရှိဆိုတာစစ်ကြမယ် connection ရှိမရှိဆိုတာစစ်ဖို့လည်းကျွန်တော်တို့က Windows R ဆိုတာလေးကိုတွန်းနေလိုက်မယ် Windows R ဆိုတာလေးတွန်းနေပြီးတော့ကျွန်တော်ဒီကျဲမှာ CMD ဆိုပြီးတော့ရိုက်လိုက်မယ်အနားဖောင်းလိုက်မယ်ကျွန်တော်တို့ box တစ်ခုတက်လာတယ်ဗျဒီ command box တွေအဲ့ဒီမှာကျွန်တော်တို့ဘာလိုက်ကြမလဲဆိုတော့ bing pin space တစ်ချက်ချာမယ်ခုနကတော့ကဏ္ဍဖြစ်တဲ့ decode.168.1. ခုနကတော့ဟိုဘက်ကဆက်နံပါတ်1 computer 1ကိုကျွန်တော်တို့ IP 5လို့ပြီးခဲ့တယ်အဲ့ဒါကြောင့်လို့ကျွန်တော်5လို့ပြီးပြီအဲ့ဒါပေါ့ကြည့်မယ်အခုလိုမျိုးကျွန်တော်တို့ TTL ဆိုပြီးတော့နံပါတ်4တွေသွားနေပြီဆိုလို့ရှိရင်ဒါ connection ရှိတယ်အချင်းချင်း connection ရှိတယ် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကfile share လို့ရပြီ file share လို့ရပြီဆိုတော့ကျွန်တော်တို့ဟိုဘက်ကကွန်ပျူတာနေပြီးတော့ file share ထားတယ်ဆိုတော့ကျွန်တော်တို့ချက်ကြည့်မယ် okay အဲ့ဒါဆိုတော့ကျွန်တော်တို့ဒီဘက်ကွန်ပျူတာနေပြီးတော့ကျွန်တော်တို့ကကွန်ပျူတာတစ်ကနေပြီးတော့ file share လိုက်မယ်နော် file share channel ပေါ့လေ file share channel ဆိုလို့ချင်းကျွန်တော်တို့ဥပမာဒီဘက်ကနေဘယ်လို share ရမလဲဆိုတော့ကျွန်တော်ပြပေးမယ်ကျွန်တော်တို့ဒီဥပမာဒီကျွန်တော် share ဖို့အတွက် folder လေးတစ်ခုစောင့်လိုက်မယ်စောင့်ပြီးသွားလို့ရှိရင်ကျွန်တော်ကဒီကောင်ကို right click ထောင်းလိုက်မယ် properties ကိုသွားမယ်အဲ့မှာကျွန်တော်တို့က sharing ဆိုတဲ့ tab လေးမှာကျွန်တော်တို့က advanced sharing သွားမယ် advanced sharing မှာကျွန်တော်တို့ဒီကောင်လေးကချက်မှတ်မရှိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ share ဖို့အတွက် share this folder ဆိုပြီးလိုက်မယ်ဒီ folder ကို share မှာပေါ့ share တဲ့အချိန်မှာကျွန်တော်တို့က permission ကိုကြတော့ကျွန်တော်တို့ကမပေးမလဲဆိုတော့အခုကျွန်တော်တို့ဒီကောင်စီကဖတ်ချင်တာပဲဖြစ်ဖြစ်ဒီကောင်စီကအခု copy ယူချင်တယ်ဒါမှမဟုတ်ဒီသူ့တွေကို
ကိုဖိုင်တွေပို့ခြင်းနဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဘက်ကအလောင်းဆိုတဲ့နေရာမှာ full control ပါလေ full control ဆိုတဲ့ဟာလည်းချက်မှတ်ပေးလိုက်မှာအဲ့ဒါဆိုအကုန်လုံးအမှန်ကျဖြစ်သွားပြီအဲ့ဒီအလောင်းဘက်မှာအမှန်ကျတဲ့တွေအကုန်ပေးထားရမယ်ပြီးကြရင် apply ပေးမယ် okay ပေးမယ်ဒီကောင်းကလည်း apply ပေးမယ် okay ပေးမယ်ပြီးကြလို့ရှိရင်ကျွန်တော်တို့ဒီကောင်းကိုပိတ်လိုက်မှာပါလေအဲ့ဒီဒီကောင်းကိုမပိတ်ခင်မှာကျွန်တော်ပြောစရာတခုရှိတာကကျွန်တော်တို့အခုပုံစံအတိုင်း share လိုက်မယ်ဆိုရင်ဟိုဘက်ကွန်ပျူတာမှာဒီကွန်ပျူတာရဲ့ username နဲ့ password ကိုတောင်းနိုင်မယ်ကျွန်တော်တို့ folder ကိုခေါ်သုံးတဲ့အချိန်မှာတကယ်လို့အဲ့လို username နဲ့ password မရှိသေးခြင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီနားလေးကိုနှိပ်မယ်နောက်ပိုင်း share နဲ့ဆက်နာမှာပြီးကြလို့ရှိရင်ကျွန်တော်တို့ကဘာလုပ်ကောင်းလဲဆိုတော့ဒီ all network ဆိုတဲ့ tab လေးမှာကျွန်တော်တို့မြားလေးအဲ့ drop down arrow လေးရှိတဲ့အကောင့်နဲ့တစ်ချမ်းနှိပ်လိုက်မယ်အဲ့ဒီမှာဟိုအောင်ဆုံးဆွဲချလိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာ10 on password protecting sharing ဆိုပြီးတော့ပေးထားတယ်။အဲ့ဒါတော့ကိုယ့်ရဲ့ network IP ကိုသိလို့ရှိရင်တော့မှတခြားလူကလာချိန်တဲ့အချိန်မှာ username password သိမှသူကဝင်လို့ရမယ်။အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့က turn off လို့ပေးထားလို့ရှိရင်ကိုယ့်ရဲ့ဒီဟိုဥပမာအခုဒါတော့ computer နှလုံးနဲ့ချိန်လို့ပေါ့လေ။ computer တကယ်လို့ကိုက local area network ဖြစ်တဲ့4-5လုံးထဲမှာကိုယ့် computer ကိုဒီလို turn off password နဲ့ share လိုက်မယ်ဆိုလို့ရှိရင် computer အတိုင်းကကိုယ့် computer တွေကိုကြိုက်တလို့ဝင်သုံးလို့ရတော့မှာပေါ့လေ။အဲ့လိုဆိုတော့နည်းနည်းဟိုလုံခြုံမှုမရှိတဲ့ကြောင့်လို့ကျွန်တော်တို့က down on password ပေးထားမယ်တကယ်လို့ down off ပေးခြင်းလည်းပေးစလို့တော့ရတယ်ဒီကတော့ down on ပေးထားမယ် okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒါဆိုလို့ရှိရင်ဒါကိုပေးလိုက်ပြီရပြီအဲ့ဆိုလို့ရှိရင်ကျွန်တော်ကွန်ပျူတာ1ကနေပြီးတော့ share tab ဆိုတဲ့ folder လေးကိုကျွန်တော် share လိုက်ပြီအဲ့ဆိုရင်ကျွန်တော်ကွန်ပျူတာ2ကနေပြီးတော့ဒီကောင်လေးကိုခေါ်တုံးကြည့်မယ် okay အဲ့ဆိုကျွန်တော်ကွန်ပျူတာ2ကိုတွားကြ okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာ2မှာခဏတော့ကကွန်ပျူတာတစ်ခုနဲ့ share ထားရခုတော့ကျွန်တော်တို့ခေါ်တုံးကြည့်မယ်ခေါ်တုံးဖို့အတွက်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့ Windows R လေးနဲ့နိုင်မယ်အဲ့ဒီမှာကျွန်တော်တို့က //ခဏတော့ .1.168.1. ခဏတော့ကျွန်တော်တို့ကွန်ပျူတာနှစ်မှာကကျွန်တော်တို့က5လို့ပြီးခဲ့တယ်ဒီဘက်မှာ6လို့ပြီးထားတယ်အဲ့လိုဆိုတော့ကွန်ပျူတာတစ်က5ပါ share ထားတာဖြစ်တဲ့ကြောင့်ကျွန်တော်ကွန်ပျူတာတစ်ကနံပါတ်5ဆိုတော့ရိုက်မယ်အဲ့တော့ဒီနေရာမှာမှားလို့မရအောင်နော်ဘတ်ဆလတ်ဘတ်ဆလတ်အကုန်လုံးကတစ်ဆက်တည်းပဲ192.168.1.5ဆိုပြီးတော့ရိုက်ထားတယ်အဲ့ဒါကိုကျွန်တော် okay လို့ပြလိုက်မယ်အဲ့ချိန်မှာတော့ username password တောင်းပြီအဲ့ဒါကခုနကကျွန်တော် password ထားခဲ့တဲ့အတွက်ကျွန်တော် over computer ရဲ့ username နဲ့ password ဖြစ်တယ်โอเคပြီးလိုက်မယ်အဲအဲ့ဒါဆိုလို့ရှင်ကျွန်တော်ခုနကတော့ open က share ထားတဲ့ဟာလေး share tab ဆိုတဲ့ folder လေးဒီမှာလာပေါ်ပြီအဲ့ထဲမှာပါရှိတယ်ဆိုတော့ခုနကတော့ကျွန်တော်ကြည့်လိုက်သလိုပဲဒါသူ့ထဲမှာရှိတဲ့ file လေးတစ်ခုပေါ့လေဒီ file လေးတစ်ခုကကျွန်တော်ဖွင့်ကြည့်မယ်โอเคအဲ့ဒါဆိုရင်အလုပ်လုပ်တယ်အဲ့လိုဆိုရင်ကျွန်တော်တို့စီက file ထည့်လို့ရှင်ရောအလုပ်ဖြစ်လာအဲ့ဒါဆိုရင်ကျွန်တော်ကြည့်ချင်မယ်ဒီ ZD ဆိုတဲ့ဟာလေးကိုကျွန်တော်ထောက်ပြီးတော့ copy ဒီထဲထည့်လိုက်တယ်โอเคဒါဆိုလို့ရှင်ကျွန်တော်ဟိုဘက် share tab ဆိုတဲ့ထည့်ကိုကျွန်တော်ထည့်လိုက်ပြီအဲ့ file တွေကဟိုဘက်ကိုရောက်သွားမသွားဆိုတာကျွန်တော်ကြည့်လိုက်မယ်အဲ့ဒါဆိုကျွန်တော်တို့ computer kick ကိုပြန်သွားနော်โอเคအဲ့ဒါဆိုလို့ရှင်ကျွန်တော်တို့ခုနကဟိုဘက် computer 2ကနေပြီးတော့ကျွန်တော် computer တွေကိုဒီ share tab ဆိုတဲ့အထည်ကိုအဲသူ PDF file တက်ဆိုင်တစ်ပိုင်းဆက်လိုက်တယ်ဒီ ZD အဲ့ဒါရှိမရှိဆိုတော့ကျွန်တော်ဒီကမှာဖွင့်ကြည့်မယ် Okay ဒီ ZD ဆိုတဲ့ဟာလေးရောက်နေပြန် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်အခုလုပ်ပြခဲ့တဲ့ video file လေးအာကျွန်တော်ကွန်ပျူတာနှလုံးကိုအဂျိုးတဂျိုးနဲ့ data ဘယ်လို share ရမလဲဆိုတဲ့ဟာလေးကိုဖလှယ်မလဲဆိုတဲ့ဟာလေးကိုလုပ်ပြခဲ့တာဖြစ်ပါတယ်ဒီလန်ဂျိုးနဲ့ကွန်ပျူတာအချင်းချင်းကူးတဲ့နီးလန်းကကျန်တဲ့နီးလန်းတွေအကုန်လုံးထက်အများဆုံးနီးလန်းနဲ့အကောင်းဆုံးနီးလန်းတွေဖြစ်တဲ့အကုန်ကြလက်တတ်တာလေကွန်ပျူတာသမားတိုင်းရှိတဲ့နာတော့လန်ဂျိုးလေးတစ်ချောင်းရှိတဲ့တယ်အဲ့လန်ဂျိုးတစ်ချောင်းနဲ့ဆိုရင်ကျွန်တော်ကွန်ပျူတာအချင်းချင်းဟိုဒီ data carrier တွေဖြစ်တဲ့ memory stick တို့ CD တို့ DVD တို့အဲ external hard disk တို့အဲ့လိုမရှိတဲ့အချိန်မှာတကူးတကကြီး copy လုပ်ပြီးတော့လို့ဟိုဘက်ဒီဘက်ထည့်နေစရာမလိုဘူးဒီလန်ဂျိုးလေးနဲ့ကျွန်တော်ပြောဆိုတော့ IP setting လေးနှစ်ခုပဲချိန်ပြီးတော့ဟိုဘက်ဆက်တလုံးဒီဘက်ဆက်တလုံးချိန်ပြီးတော့အဲ data share ရတယ်ဆိုတော့ဥပစာကိုမိတ်ဆွေတို့လောက်တက်မလို့ကြည့်ပါလေအားလုံးမကျေးဇူးတင်ပါတယ်ခင်ဗျ